ဆိုတော့ဒီနေ့ကျွန်တော်တို့ကဆောင်ရွက်ရေးပြီးတော့ဒီကိုချင်းနေကြခင်ဗျာရောက်လာမှာဖြစ်ပါတယ်လို့တော့မြတ်သူဆိုရင်လဲအစပိုင်းမှာဆိုရင်တို့ကချက်လာပေးနေရတော့မယ်ဆိုတဲ့ကင်စာနှလုံးကင်စာပေါ့เนาะဒါမဲ့အခုကဆောင်ဝင်တွေကပြန်ပြီးစစ်တရားခါမှာတနစ်ပေါ့เนาะတဖြည်းဖြည်းတို့ကရက်ကတူးလာတဲ့အခါမှာဆူတောင်းပေးနေတဲ့ အထူးတစ်ပြင်းဆူတောင်းပေးတဲ့အမျိုးသမီးအဖွဲ့နဲ့၎င်းတင်းတို့တင်တာအားလုံးကိုလေကျေးဇူးတင်ပါတယ်လို့ဖျားရှင်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဆက်လက်ပြီးတော့ကျမဒီအလုံမှာလောက်တာလေကျမအစပိုင်းတော့အရန်အားငယ်မိပါတယ်သူများလို့ပညာလည်းမတတ်ဘူးကျမကအားလုံးထက်မှာပုံပြီးနှိမ့်ချပါတယ်ဆိုပြီးခံယူပါတယ်ဒါပေမဲ့တဖက်မှာဖျားရှင်ကကျမအားဖြင့်ကျမကအတုံးပြုတ်နေစွာသိတဲ့အခါမှာအရန်ပဲဖျားရှင်
ตะละมาฉอกเยคุณเยลงไปยะบาเดตาใบแม้แหละจม้าพยาศีเจซุรอชี้มาเดบาแลสุรุชิ่งจม้าบาจ้องอลุ้มมะยะดาแลสุยจม้ากายเดจม้าเนี่ยไล่ตวาเดเอ้เตตะหยอกกะเช็ดกะปลุ๊กดอมเมยอกาซิเซ่ดอมเมสุยจม้ากะอะจิเยเจซุดอมเปเดพยาศีดีลูนาโกจาจาบ่เนาะมะท้าอ๋อตรุเยยอกาเปี่ยวผู้สุบิตีสุดอมชิ่งหาบัมรุระเซยุงเย เอออจุกูเน้เสฉิ้นတော့မဟုတ်ဘူးလို့ကျွန်မခံယူတယ်ပေါ့เนาะအဒီလူနာရှင်ကိုယောဂပျောက်ပေးပါဆိုပြီးစုတောင်းတယ်သိရလောက်ဆိုဒီလူနာကပြီးသွားပြီယောဂဆစ်ဆင်တာပြီးသွားရင်နောက်ထပ်နောက်နေ့နောက်နေ့ကသွားဆရာမလို့တော့အလုပ်မရှိပြန်တော့ဘူးအပြန်ရောက်လာတယ်အဲရှက်ကပလုတ်တော့မယ်အဲဆုတောင်းတယ်ဒီလူနာကယောဂကโอเคဖြစ်သွားပြန်အိမ်ပြန်သွားပြန်ပေါ့เนาะပြီးတော့အဖူကြီးတယောက်ကလည်းသူကသူကနှလုံးနှလုံ
ဆဲယုံတက်တော့မယ်ဆိုပြီးလှုပ်တဲ့အခါမှာသူကချက်ချင်းပဲစမောင်းဝင်တင်ရတာပတ်စံ3,900တင်လိုက်တဲ့အခါမှာကျမကလည်းလေကျမရဲ့ပတ်စံကုန်သွားတယ်လို့ပဲခံစားရတယ်ဖျားရှင်ဒီလူနာသူတို့လည်းမြန်မာပြည်မှာမနေ့ရှာပြီးရတဲ့ပတ်စံရှိတော့လေပဲသူတို့အင်မတန်မှကြူးစားပြီးလှုပ်တာပေါ့နော်အဲယောဂအခြေအနေမကောင်းတဲ့အခါမှာဒီလူကုတရတယ်သူရဲ့ယောဂါကိုအရင်ရင်မဆူရဘဲနဲ့ပျောက်စီပါဆိုပြီးဆူတောင်းတယ်ကျမအမြင်ရမဲ့ဆူတောင်းတဲ့အခါမှာနောက်နဲ့မှသူကဆေးဖြန်းပြီးတော့သူ့ရဲ့သူ့ကြောင့်မှဆေးဖြန်းပြီးစစ်မဲ့အချိန်ရောက်တဲ့အခါစစ်တယ်ဆရာဝန်ကလည်းဒေါက်တာအာရမ်ကိုတိုင်းကသူကခွဲစိတ်ဖို့ရဆိုပြီးအစင်တင့်လှုပ်တဲ့အခါမှာဆေးပြန်ပြီးပြန်စစ်ချီတော့ဒီလူနာကအဲ့လောက်အစစ်မဟုတ်ဘူးလူနာကသူဘလူပြန်ခံစားရလို့ဆိုတော့ကျွန်တော်ကအရန်ဆူသွားလို့ဆရာဝန်ကမလုပ်ပေးစေချင်တော့ပေါ့ဆရာဝန်မလုပ်ပေးစေချင်တော့သူအားနေတယ်အဲ့ချိန်ကျမှလူနာကိုကျမသူ့ကိုနှစ်တိတ်ရပါတယ်အန်ကေလို့အန်ကေယောဂါပျောက်ဖို့ရတမီးကဆူတောင်းပေးတာဖြစ်ပါတယ်လို့တမီးတို့ကိုကိုွယ်တဲ့ဖယားရှင်ဟာအရာရာကိုတတ်နိုင်တယ်ယောဂါကိုလည်းငိမ့်စေတော့ဖယားဖြစ်တဲ့ဆူတဲ့အကြောင်းကိုသူပြောတဲ့အခါသူဝမ်းမြောက်ပါတယ်သူအရန်အားနေတော့တာကျွန်တော်ကမကောင်းတော့လို့ဆရာဝန်ကလည်းမခံတော့ပေါ့အဲ့သူမကျေနပ်တဲ့အခါမှာဆရာဝန်လည်းတေချာသူ့ရဲ့ယောဂအခြေအနေကိုတေချာဖွင့်ပြပါတယ်ဖွင့်ပြပြီးတော့ဘယ်နေရာမှာဘာဖြစ်ဒီနှလုံးမှာနေလေးလေးပဲဖြစ်တာတာသူ့ခုတူးလေသွားလာတဲ့ဟာအကောင်လုံးအကုန်လုံးကโอเคဖြစ်နေတယ်တဲ့ဘာမှလှုပ်ရှားမလို့တော့အစတော့သူ့ရဲ့တဘောတရားကိုဆရာဝန်ကမေးတယ်လှုပ်မလားမလှုပ်ဘူးလားဆိုတော့သူအရန်လှုပ်ချင်တယ်လှုပ်မယ်ကျွန်တော်မလှုပ်ရင်တေတော့မှာပဲတဲ့ဘက်ဆရာဝန်ကကျွန်တော်မသေးဘူးဆိုမသေးပါဘူးတဲ့လှုပ်ရှားမလို့ကျွန်တော်ကိုယ်တိုင်ကမလှုပ်တော့ဘူးဆုံးဖြတ်လိုက်ပြီးတဲ့တင့်ယောဂါကဘာမှဟောမဖြစ်ပါဘူးတဲ့ဟောကုန်ကြစရိတ်အဲကြံတဲ့ငွေလေးခင်ဗျကိုပြန်ပြန်အံပေးမယ်ဒီယောဂါကကျွန်တော်လုံးဝမလှုပ်ချင်ဘူးတဲ့ဘာမှမဖြစ်တဲ့လူနာတယောက်ကိုကျွန်တော်အနေနဲ့အချိန်ဆွဲပြီးပူပြီးယောဂါအဲလူနာတယောက်ရဲ့အချိန်တွေကိုကျွန်တော်မလှုပ်ကြချင်ဘူးဆိုပြီးအဲဆရာဝန်ကမလှုပ်ပေးတော့ဘူးเนาะအဲ့ဒါကိုကြည့်တဲ့အခါမှာတခရေရှုခရစ်တော်တပည့်တော်တွေကိုတင်တို့ဒီသွားကြလို့တဲ့နာတော့သူကိုလည်းပျောက်စေကြပါတဲ့အဲတေတော့လူကိုလည်းထမြောက်စေကြပါယောဂါဆွဲတော့လူကိုလည်းတန့်ရှင်းစေပါဆိုတဲ့တခင်ယေရှုခရစ်တော်ပေးထားတဲ့တကူဟာယုံကြည်သူတိုင်းသုံးလို့ရတဲ့ခရစ်တော်နာမ၌သုံးလို့ရတဲ့လှုပ်ဆောင်လို့ရတဲ့ဆိုတော့ကျွန်မအကျွေးမဲ့ခံစားရပါတယ်ဆိုတဲ့အရာကိုဖျားအကောင်းမြတ်ချင်းကိုတည့်တည့်ခံပါတယ်လို့အားလုံးကိုဖျားရှင်ကောင်းချီးပေးပါစေ